السلام عليكم ورحمة الله وبركاته، نحمده ونصلي ونسلم على رسوله الكريم، أما بعد. Dengan amase shiyana sakogo pepo ni bare dine wasap tema sadka ye achu sob ya se me nilan 40 ko ye tha da ko tui ya de ai de ga ni di tengan da ko tin pya ni jin phit de tacha tu tyao dukkha phit se me aya ko we kwa aw lo pe jin ga sadka ye sawab ko ya ma phit de မျက်စိမမြင်တဲ့မျက်မမြင်ကိုလမ်းပြပေးခြင်းကလည်းဆဒကာရဲ့သဝါဘ်ကိုရမှာဖြစ်တဲ့နားလေးတွေနဲ့သူတဦးကိုအတန်ကျေလောင်စွာနဲ့စကားပြောပေးခြင်းကလည်းဆဒကာဖြစ်တဲ့စောင့်အပ်နေတဲ့သူကိုသူနားလေလောက်အောင်အမူအရာနဲ့ရှင်းပြပေးခြင်းကလည်းဆဒကာဖြစ်တဲ့အားနေတဲ့သူတဦးကိုအကူအညီပေးခြင်းဟာလည်းဆဒကာဖြစ်တဲ့လမ်းမှာရှိတဲ့ဆူရေခဲတွေကိုဖယ်ရှားပေးခြင်းကလည်းဆဒကာဖြစ်တဲ့အော်ဟစ်ပြီးအကူအညီတောင်းနေတဲ့သူကိုအပြေးလွှတ်သွားရောက်ပြီးအကူအညီပေးခြင်းကလည်းဆဒကာဖြစ်တဲ့မိမိပုံနဲ့တခြားသူကိုရေခတ်ပေးခြင်းကလည်းဆဒကာဖြစ်တဲ့လမ်းမနေတဲ့သူတို့ကိုလမ်းပြပေးခြင်းကလည်းဆဒကာဖြစ်တဲ့လာအီလာဟာအစ်လလာဟ်လို့ရွတ်ဖတ်လိုက်ခြင်းကလည်းဆဒကာဖြစ်တဲ့ဆုဘဟာနလ္လာဟ်လို့ဖတ်လိုက်ခြင်းဟာလည်းဆဒကာဖြစ်တဲ့အလ်ဟမ်ဒူလ illah လို့ယူဖတ်လိုက်ရင်လည်းဆဒကာဖြစ်တဲ့အလ္လာဟ်အက်ဘာလို့ယူဖတ်လိုက်ခြင်းဟာလည်းဆဒကာဖြစ်တဲ့အစ္စတိဂ်ဖာရ်ယူဖတ်လိုက်ခြင်းကလည်းအစ္စတဂ်ဖရူလ္လာဟ်လို့ယူဖတ်လိုက်ခြင်းကလည်းဆဒကာရဲ့ဆဝါဘ်ကိုရမှာဖြစ်တဲ့ကောင်းမှုတစ်ခုကိုလုပ်ဖို့အတွက်အမိန့်ပေးခြင်းကလည်းဆဒကာရဲ့ဆဝါဘ်ကိုရမှာဖြစ်တဲ့မကောင်းမှုကနေတားမြစ်ခြင်းကလည်းဆဒကာရဲ့ဆဝါဘ်ကိုရမှာဖြစ်တဲ့အကျိုးဆွပြရမယ်ဆိုပြီးတော့မျှော်လင့်ချက်နဲ့မိမိရဲ့မိသားစုပေါ်သုံးဆွဲခြင်းကလည်းဆဒကာဖြစ်တဲ့လူနှအူကြားထဲမှာမျှတအောင်ဆောင်ရွက်ပေးခြင်းကလည်းဆဒကာဖြစ်တဲ့တခြားသူတအုပ်ယောက်ကိုမိမိရဲ့အစင်းအင်းပေါ်မှာထိုင်ခြင်းတခြားသူရဲ့ပစ္စည်းတွေကိုအစင်းအင်းပေါ်မှာကူတင်ပေးခြင်းကလည်းဆဒကာရဲ့ဆဝါဘ်ကိုရမှာဖြစ်တဲ့ကောင်းသောစကားကိုပြောဆိုခြင်းကလည်းဆဒကာဖြစ်တဲ့နမာဇ်ပြုဖို့အတွက်ခြေရင်းလျှောက်သွားခြင်းကလည်းခြေလမ်းနဲ့ခြေလမ်းနိုင်ပေါ်မှာဆဒကာရဲ့ဆဝါဘ်ကိုရမှာဖြစ်တဲ့နန်းပေါ်မှာရှိတဲ့ဒုက္ခဖြစ်စေမဲ့အရာတွေကိုဖယ်ရှားပေးခြင်းကလည်းဆဒကာဖြစ်တဲ့ကိုယ်ကိုယ်တိုင်စားသုံးခြင်းကလည်းဆဒကာဖြစ်တဲ့မိမိရဲ့တာသမီးကိုကျွေးမွေးခြင်းကလည်းဆဒကာဖြစ်တဲ့မိမိရဲ့ဇနီးတွေကိုကျွေးမွေးခြင်းကလည်းဆဒကာဖြစ်တဲ့မိမိကိုယ်ဝတ်ကြည်ဝတ်ငယ်ပြုနေတဲ့သူကိုကျွေးမွေးခြင်းကလည်းဆဒကာဖြစ်တဲ့ဒုက္ခရောက်ပြီးလို့ဒုက္ခရောက်ပြီးလို့အချက်တစုံတရာရှိနေတဲ့သူကိုအကူအညီပေးလိုက်ခြင်းကလည်းဆဒကာရဲ့ဆဝါဘ်ကိုရမှာဖြစ်တဲ့မိမိညီနောင်နဲ့ပျော်ရွှင်ပြုံးရွှင်စွာတွေ့ဆုံနှုတ်ဆက်ခြင်းကလည်းဆဒကာဖြစ်တဲ့ရေတုံတိုက်ကျွေးခြင်းကလည်းဆဒကာရဲ့ဆဝါဘ်ကိုရမှာဖြစ်တဲ့မိမိရဲ့ညီနောင်ကိုအကူအညီပေးခြင်းကလည်းဆဒကာရဲ့ဆဝါဘ်ကိုရမှာဖြစ်တဲ့တွေ့ဆုံသူကိုဆလမ်ဆိုလိုက်ခြင်းကလည်းဆဒကာဖြစ်တဲ့အချင်းချင်းမှပြေလည်မှုရအောင်နှိမ့်နှိုင်းဆောင်ရွက်ပေးခြင်းကလည်းဆဒကာရဲ့ဆဝါဘ်ကိုရမှာဖြစ်တဲ့မိမိရဲ့တစ်ပင်ကနေဖြစ်စေအသီးနှံကိုဖြစ်စေတအူးတယောက်ကိုကျွေးမွေးလိုက်ခြင်းကလည်းဆဒကာဖြစ်တဲ့စားလုံးတွေသူကိုကျွေးမွေးလိုက်ခြင်းကလည်းဆဒကာရဲ့ဆဝါဘ်ကိုရမှာဖြစ်တဲ့ရေတိုက်ကျွေးခြင်းကလည်းဆဒကာရဲ့ဆဝါဘ်ကိုရမှာဖြစ်တဲ့နှစ်ကြိမ်ဆက်တိုက်အကျွေးပေးလိုက်ခြင်းကလည်းဆဒကာရဲ့ဆဝါဘ်ကိုရမှာဖြစ်တဲ့ဒဇုံတအူးကိုမိမိရဲ့အစင်းနဲ့ပေါ်ထိုင်စေခြင်းကလည်းဆဒကာရဲ့ဆဝါဘ်ကိုရရှိမှဖြစ်တဲ့လမ်းမနေတဲ့သူကိုလမ်းမှန်ရဖို့အမှစကားပြောခြင်းကလည်းဆဒကာရဲ့ဆဝါဘ်ကိုရမှဖြစ်တဲ့လိုအပ်နေတဲ့သူရဲ့အလုပ်ကိုင်ကိုဆောင်ရွက်ပေးခြင်းကလည်းဆဒကာဖြစ်တဲ့သာသနာပညာသင်ယူပြီးမွတ်စလင်ညီနောင်များကိုတင် जा ပေးခြင်းကလည်းဆဒကာရဲ့ဆဝါဘ်ကိုရမှဖြစ်တဲ့ဝါအခီရူဒါဝါနာ
أن الحمد لله رب العالمين، والسلام عليكم ورحمة الله وبركاته.